မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အကြမ်းဖက်စစ်ကောင်စီကမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘက်ဖြစ်တဲ့ AADNL နဲ့ MNDAA တို့ကိုအကြမ်းဖက်အဖွဲ့တွေဖြစ်ကြေညာပါတယ်ထီးချိုင်မြို့အထက်ပိုင်းမှာစစ်တပ်ရဲ့တန်ခွန်သင်္ဘောတစည်းကို KIA ကပစ်ခတ်နှိမ့်မြုပ်လိုက်ပြီးစစ်ကောင်စီတပ်သားတွေသေဆုံးမှုများပြားတဲ့သတင်းပါဝင်နောက်ဆုံးတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အကြမ်းဖက်စစ်ကောင်စီကမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘက်ဖြစ်တဲ့ AADNL နဲ့ MNDAA တို့ကိုအကြမ်းဖက်အဖွဲ့တွေဖြစ်မနေ့ကထုတ်ပြန်ကြေညာလိုက်ပါတယ်။စက်တင်ဘာလ2ရက်နေ့ညပိုင်းမှာအကြမ်းဖက်စစ်ကောင်စီက AADNL နဲ့ MNDAA တို့ကိုအကြမ်းဖက်အဖွဲ့တွေဖြစ်ကြေညာကြောင်းထုတ်ပြန်ခဲ့တာဖြစ်ပြီးစစ်ကောင်စီရဲ့ကြေညာမှုမှာ AA ကိုတီးခြားကြေညာချက်တစ်စောင် TNL နဲ့ MNDAA တို့ကိုတီးခြားကြေညာချက်တစ်စောင်နဲ့ကြေညာခဲ့တာလည်းဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ကြေညာချက်ထဲမှာနိုင်ငံတော်တွင်အခြေပြုကနိုင်ငံတော်ကိုအကြမ်းဖက်မှုကျူးလွန်တယ်လို့ဆိုကမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘက်ကိုအကြမ်းဖက်အဖွဲ့တွေဖြစ်ကြေညာခဲ့တာဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အေနဲ့ပတ်သက်ပြီး2020ခုနှစ်မတ်လ23ရက်နေ့မှာအကြမ်းဖက်အုပ်စုအဖြစ်ကြေညာခဲ့ပြီး2021ခုနှစ်မတ်လ17ရက်နေ့မှာတော့ကြေညာချက်ကိုပြန်လည်ရုပ်သိမ်းခဲ့တာလည်းဖြစ်ပါတယ်။အေနောက်အခုစက်တင်ဘာလ2ရက်နေ့မှာပြန်လည်ကြေညာခဲ့တာဖြစ်တယ်လို့လည်းအကြမ်းဖက်စစ်ကောင်စီကထုတ်ပြန်ထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေစတင်ပြီးနိုင်ငံတော်အာဏာကိုလူထုတင်မြှောက်ထားတဲ့အစိုးရလက်ထက်ကနေအကြမ်းဖက်နီးလန့်နဲ့လူယူခဲ့တဲ့အကြမ်းဖက်စစ်ကောင်စီကိုလည်းအကြမ်းဖက်အဖွဲ့ဖြစ်အမျိုးသားညီညွတ်ရေးဆိုရ NUG ကတရားဝင်ထုတ်ပြန်ကြေညာခဲ့ပြီးဖြစ်ပါတယ်ရှင်ဒီတစ်ခါမှာတော့ပြည်ဦးလွင်ကစစ်တက္ကသိုလ်နည်းပညာတက္ကသိုလ်အပါအဝင်စစ်ကောင်စီတပ်ရင်းတပ်ဖွဲ့နဲ့စခန်းတွေအလုံးလုံခြုံရေးရညပိုင်းအမှောင်ချနေပြီးစစ်တက္ကသိုလ်တွေရဲ့အဝင်မုတ်ဦးနဲ့ဆိုင်းဘုတ်တွေကိုတော့အလှဆင်ပြီးမထွန်းတော်ဘူးလို့ပြည်ဦးလွင်အခြေစိုက်ဒေသသတင်းမြစ်တွေကပြပြပါဗျ။ပုံမှန်အားဖြင့်ပြည်ဦးလွင်ကစစ်တက္ကသိုလ်တွေရဲ့အဝင်မုတ်ဦးနဲ့ဆိုင်းဘုတ်တွေမှာအလှဆင်မီးတွေကိုထွန်းထားလေးရှိပြီးတပ်ရင်းတပ်ဖွဲ့တွေမှာလည်းညပိုင်းမီးတွေပုံမှန်ထွန်းထားလေးရှိတယ်လို့လည်းသိရပါတယ်။ဒါပေမဲ့လာရှိုးကအရှိမြောက်တိုင်းစစ်တနာကျော်ရမခကို MND ကသိမ်းပိုက်သွားပြီးတဲ့ချိန်ကနေစတင်ပြီးပြည်ဦးလွင်တက်နေမှာညပိုင်းမီးတွေမထွန်းတော့ပဲအမောင်ချထားတာလည်းဖြစ်ပါတယ်။ဒါအပြင်24နာရီကင်းတွေနဲ့ကင်းမုံတွေလည်းအပြည့်ချထားရလို့သိရပါတယ်။စစ်တပ်တွေမှာအမောင်ချထားပြီးမဲ့လည်းလက်လက်ကြီးတွေလည်းနောင်ချိုဘက်ကိုဥတီပြီးညတိုင်းပစ်ခတ်နေရလို့လည်းသိရှိရပါတယ်။စစ်တပ်ကအဲဇင်းစစ်ဆေးမှုတွေကိုလှုံ့ဆော်လာပြီးလက်ပူတိုက်စုဆောင်းထားတဲ့မြို့လုံခြုံရေးပြည်သူစစ်ခေါ်ပြူစောထူတွေကနေရာအနှံ့အဓိကတာဝန်ယူနေပြီးစစ်တပ်ကတပ်ရင်းတပ်ဖွဲ့တွေမှာသာအထိုင်ချတပ်ဆွဲထားရလို့လည်းသိရပါတယ်။စစ်ကောင်စီကပြည်ဦးလွင်မြို့ကိုတော်လန်တပ်တွေကတိုက်ခိုက်ရင်မြို့ကျဆုံးခြင်းမရှိစေရေးအတွက်တပ်ရင်းတပ်ဖွဲ့တွေကစခန်းကိုစွန့်ခွာခြင်းမပြုဘဲအသေးခံတိုက်ပွဲဝင်ကြဖို့အမိန့်ပေးညွှန်ကြားထားရလို့လည်းသိရပါတယ်ရှင်။မွန်ပြည်နယ်သတင်းတစ်ပုဒ်ကိုတက်ဆက်ပေးကြပါမယ်။မွန်ပြည်နယ်တထုံမြို့နယ်မှာညအချိန်ခိုးကြောင်ခိုးဝဲနေရာပြောင်းရွှေ့နေတဲ့တပ်မိသားစုဝင်တွေလိုက်ပါလာတဲ့ကားပြစ်ခတ်ခံရပြီး၄ဦးထက်မနည်းဟာသေဆုံးခဲ့လို့ရန်ကုန်ခေတ်ရဲ့သတင်းရင်းမြစ်ကပြပြပါဗျ။စက်တင်ဘာလ1ရက်နေ့ည8နာရီခွဲအချိန်ကတထုံမြို့နယ်ဒေါ်ဝန်းကျေးရွာအုပ်စုရန်ကုန်မော်လမြိုင်လမ်းမကြီးဘေးကကမာဆိုင်ကျေးရွာအနီးမှာတထုံဘက်ကနေဘီလင်းဘက်ကိုမောင်းနှင်ပြောင်းရွှေ့လာတဲ့တပ်မိသားစုတွေလိုက်ပါလာတဲ့ကားဟာပြစ်ခတ်ခံခဲ့ရတာလည်းဖြစ်ပါတယ်။လိုပြစ်ခတ်ခံရမှုကြောင့်ကားမှာပါလာတဲ့လူ၄ဦးဟာသေဆုံးသွားခဲ့သလိုအများပြားနဲ့ထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရပါတယ်။အဲ့ဒီကားမှာပါလာသူတွေအလုံးဟာတပ်မိသားစုဝင်တွေဖြစ်ကြပြီးဖဲဒီသတင်းအတိအကျပေးတဲ့အတွက်ကြောင့်အခုလိုစောင့်ပြစ်ခတ်ခံရတာဖြစ်တယ်လို့လည်းရန်ကုန်ခေတ်ရဲ့သတင်းရင်းမြစ်ကပြပါတယ်။စစ်ကောင်စီ lobby တွေကနေတဆင့်ထုတ်ပြန်လာတဲ့စစ်တပ်သတင်းထုတ်ပြန်ချက်တွေမှာတော့ KNU နဲ့ PDF ကခီးတဲ့တင်ကားကိုပြစ်ခတ်ခဲ့တယ်လို့လည်းလိမ့်လဲသတင်းထုတ်ပြန်ခဲ့ပါတယ်။မွန်ပြည်နယ်မှာ KNU PDF တွေကမဟာဗျူဟာမြောက်ထိုးစစ်တွေစတင်မယ်ဆိုတဲ့သတင်းတွေထပ်ပေါ်လာနေရကြောင်းစစ်ကောင်စီတပ်တွေဟာလုံခြုံရေးကိုတိုးမြင့်တာတပ်မိသားစုဝင်တွေကိုနေရာပြောင်းရွှေ့တာလုံခြုံရေးတွေကိုအမြင့်ပြတ်တင်းကျပ်တာတွေကိုလှုပ်ဆောင်နေရလို့လည်းသိရပါတယ်ရှင်။စကိုင်းတိုင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းထီးချိုင်မြို့အထက်ပိုင်းမှာအကြမ်းဖက်စစ်တပ်ရဲ့တန်ခွန်သင်္ဘောတစည်းကို KIA ကပစ်ခတ်နှိမ့်မြုပ်လိုက်တာကြောင့်အကြမ်းဖက်တပ်သားတွေသေဆုံးမှုများပြားခဲ့လို့ KIA ရဲ့စေသတင်းမြစ်ကရန်ကုန်ခေတ်ကိုပြပြပါဗျ။စက်တင်ဘာလ2ရက်နေ့ကထီးချိုင်မြို့အထက်ပိုင်းမှာအကြမ်းဖက်စစ်တပ်ရဲ့တန်ခွန်သင်္ဘောအုပ်စုကို KIA PDF ပူးပေါင်းတပ်ကပစ်ခတ်တိုက်ခိုက်ခဲ့ရမှာတန်ခွန်တစည်းဟာနှိမ့်မြုပ်သွားတာကြောင့်အကြမ်းဖက်တပ်သားတွေသေဆုံးမှုများပြားနိုင်တယ်လို့လည်းသိရပါတယ်။လက်ရှိအချိန်မှာစစ်သင်္ဘောအ
အုပ်စုကကြန့်ရှိနေတဲ့တန်ခွန်3စီဟာဆက်လက်ထွက်ခွာနိုင်ခြင်းမရှိသေးပဲရေလေကျွန်းမှာရပ်နားထားရလို့လည်းသိရှိရပါတယ်။လာတူမုံရမြို့နယ်အုံးမင်စိတ်ကနေစစ်ကူသွားဖို့ထွက်ခွာလာတဲ့စစ်သင်္ဘော2စီးကိုချင်းတွင်းမြစ်တွင်ကြားဖြတ်တိုက်ခိုက်ခဲ့ရမှာလည်းတစ်စီးမှာရှစ်ထွက်ပြောင်းထိမှန်ပြီးကန့်လက်ဖြတ်ရပ်တန့်သွားရလို့ဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး BLDF ကတည်င်းပြန်ကြားရေးတာဝန်ခံရဲဘော်ဟန်ကြီးကရန်ကုန်ခေတ်တစ်ကိုပြပြပါတယ်။နောက်တစ်စီးကတော့ဘေးကနေအကာအကွယ်ယူပြီးဆက်လက်ထွက်ခွာသွားရလို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့စကိုင်းတိုင်းထီးချိုင်မြို့နယ်မြတောင်ရွာကအကြမ်းဖက်စစ်တပ်စခန်းကိုဩဂတ်စ်23ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ခဲ့လို့ ABSDF ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။ဩဂတ်စ်23ရက်နေ့ညနေ4နာရီလောက်မှာထီးချိုင်မြို့နယ်မြတောင်ရွာကအကြမ်းဖက်စစ်စခန်းကို KIA KPDF နဲ့ ABSDF တပ်တွေကအပြည့်သက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးလက်လက်ခရံများစွာကိုလည်းသိမ်းဆည်းရရှိခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီအကြမ်းဖက်စခန်းကို ABSDF နဲ့ပူးပေါင်းတပ်ဖွဲ့တွေကဩဂတ်စ်21ရက်နေ့မနက်ပိုင်းကနေစတင်ပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီး3ရက်အကြာဩဂတ်စ်23ရက်နေ့မှာအပြည့်သက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်ရှင်။ရခိုင်တဲ့ဘောကိုတက်ဆက်ပေးကြပါမယ်။အာရခတက်တော်အေးသိမ်းပိုင်ထားတဲ့ရန်ပြဲမြို့မြစ်ကမ်းနီးတဲ့မန်အောင်ဘက်ချက်မှာအာနာသိန်းစစ်ကောင်စီကကြေးရွာတွေအတွင်းစစ်ကြောင်းထိုးလာရင်လို့ဒေသခံပြည်သူတွေစီကနေသိရှိရပါတယ်။ရန်ပြဲမြို့မြစ်ကမ်းနဲ့နီးတဲ့မန်အောင်မြို့နယ်အစွန်ဖျားကကြေးရွာတွေနဲ့ပင်လယ်ကမ်းအနီးကိုရာချီပါတဲ့အင်အားတွေနဲ့စစ်ကောင်စီကစစ်ရေးလှုပ်ရှားမှုတွေပြုလုပ်နေလို့မန်အောင်ဒေသခံအသက်38နှစ်အရွယ်ရှိတဲ့အမျိုးသားတဦးကပြပြပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ရေးလှုပ်ရှားကင်းလည်နေတဲ့ကြေးရွာတွေဟာမန်အောင်မြို့နယ်ဇေယျကုန်းခင်အနောက်စီတော်ခအုံးမော်ရွာနဲ့ပင်လယ်ကမ်းအနီးတို့မှာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကြောင်းထိုးလာသလိုအဲ့ဒီကြေးရွာတွေအနီးမှာလည်းစစ်စေးဂိတ်၄ခုထက်မနည်းကိုတိုးချထားရလို့နောက်ထပ်မန်အောင်ဒေသခံအမျိုးသမီးငယ်တဦးကပြပြပါတယ်။အာနာသိန်းစစ်ကောင်စီဟာစစ်မဖြစ်သေးတဲ့ရခိုင်တောင်ပိုင်းဒေသကမန်အောင်မြို့မန်အောင်ကျွန်းမှာစစ်အင်အားလွန်အင်အားလက်လက်အင်အားတို့ကိုအရင်ကတည်းပုံမဖြစ်တင်ထားပြီးရန်ပြဲကျွန်းကိုစောင့်ကြည့်နေရလို့လည်းဒေသခံတွေကပြပြပါတယ်။ဒါအပြင်အင်တာနက်လိုင်းတွေကိုဖျက်ထားသလိုကုန်စည်စည်းစိမ်မှုတွေကိုလည်းတိုက်ပွဲတွေအကြောင်းပြကဖျက်ထောက်ထားတာဖြစ်ပြီးစစ်ကောင်စီကစားနပ်ရိက္ခာတွေကိုဓာတ်ရိုက်ကြိုက်တွေကခွဲတန်းစနစ်နဲ့ဖြတ်ဝင်နေတဲ့အတွက်ကြောင့်ဒေသခံပြည်သူတွေဟာလုံလောက်တဲ့အခြေခံစားတောက်ကုန်တွေကိုမရရှိကြဘဲအခက်အခဲတွေဖြစ်ပေါ်နေကြတာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့စကိုင်းတိုင်းထီးချိုင်မြို့နယ်မောင်းကုန်းရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေ2ကြိမ်ဘုံကျဲတိုက်ခတ်ခဲ့တာကြောင့်ပြည်သူ6ဦးဟာတိတ်ဆုံးသွားခဲ့ရပြီးထိခိုက်ဒဏ်ရာရရှိသူများပြားလို့ထီးချိုင် Revolution TR ကတာဝန်ရှိသူကရန်ကုန်ခေတ်သစ်ကိုပြပြပါရတယ်။စက်တင်ဘာလ1ရက်နေ့ညနေ2နာရီခွဲဝန်းကျင်လောက်ကမိထီလာမြို့ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ Jet Fighter ကမောင်းကုန်းရွာက PPE ထမင်းဆိုင်ရှေ့နဲ့ဇာကြီးဦးဆိုင်ရှိကို2ကြိမ်ဘုံကျဲတိုက်ခတ်ခဲ့တာကြောင့်စီပီပါတွေတင်လာတဲ့ကားပေါ်ကိုကြောက်ရောက်ပောက်ကွဲသွားခဲ့ကပြည်သူ6ဦးဟာတေဆုံးသွားခဲ့တာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူအများအပြားရှိတယ်လို့လည်းသိရှိရပါတယ်။ဘုံကြောက်ရောက်ပောက်ကွဲတဲ့နေရာဟာဈေးနီးမှာဖြစ်ပြီးစစ်ရေးပြစ်မှတ်တွေမရှိဘဲအကြမ်းဖက်စစ်တပ်ကပြည်သူတွေရှိရာနေရာကိုလာရောက်ပစ်ခတ်တာဖြစ်တယ်လို့လည်းထီးချိုင် Revolution TR ကတာဝန်ရှိသူကပြောပြပါရရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။